အင်းဝအချုပ်ဆိုင်အမူးလိုလူတီများတဲ့အင်းကူကလေးငယ်နှစ်ဦး၅နှစ်ကြာညှဉ်းပန်းနှိပ်စက်ခံရတဲ့ဖြစ်စဉ်ဟာလူများကြားအံ့အားသင့်စေခဲ့ပါတယ်။အင်းရှင်မိသားစုကနေခန္ဓာကိုယ်အနှံ့အပြားကိုကက်ကြီးနဲ့ထိုးတာလက်ချောင်းတွေကိုလှန်ချိုးတာလို့အပြင်းထန်နာကျင်စေခဲ့တဲ့နှိပ်စက်မှုမျိုးတွေကျူးလွန်ခဲ့ကြပါတယ်။2016ခုနှစ်ကဖြစ်ပွားခဲ့တဲ့ဒီဖြစ်စဉ်မှာအင်းရှင်မိသားစု6ဦးဆွဲချက်တင်ခံခဲ့ရပြီး4ဦးကတော့ထောင်ဒဏ်ချမှတ်ခံခဲ့ရပါတယ်။အများဆုံးထောင်ဒဏ်16နှစ်အထိချမှတ်ခံခဲ့ရတာပါ။ညှဉ်းပန်းနှိပ်စက်ခံခဲ့ရတဲ့အင်းကူ2ဦးတည်းက2ဦးဖြစ်တဲ့မဆန်းကေခိုင်ရဲ့မိခင်ဖြစ်သူဒေါ်ညိုညိုဝင်းဒေါ်ညိုညိုဝင်းရဲ့သားသမီးလေးယောက်ထဲမှာမဆန်းကေခိုင်ကသမီးအကြီးပါ။နေချင်းကအလုပ်အဆင်ပြေတယ်၊သွားလို့မလား။အဲ့လိုပေါ့သူကခေါ်တော့အဲ့ဒါနဲ့ကိုလည်းထည့်ပြီးတော့ကိုကိုတိုင်းပဲလိုက်ပို့တာပေါ့။စိတ်ထဲတော့မကောင်းဘူးညီမရဲ့ကိုကလေးကအဲ့လိုတရားရတယ်ရတယ်နဲ့ဆိုကိုယ်ကလေးပြန်ရဖို့အရေးပဲဆိုပြီးတော့အသေးသန္တာခေါ်လာတာကိုယ့်ထဲမှာစိတ်ထဲတော့မကောင်းဘူးကိုကဒုက္ခရောက်တော့ကူညီလေးရမလားဆိုပြီးတော့တွထားမိတာပေါ့ကိုရဲ့သူများကလည်းအပြစ်တင်လို့ကမရဘူးနောက်တာရလာပါညီမရေအခုကလေးလေးတကောင်လက်ဖက်ဆိုင်နေဘာတွထားမှုပြောတယ်မထားနောက်ပိုင်းအဲ့လိုဖြစ်မှကြောက်လို့